ကဘာကြီးကဘာကြီးမှာအာဒံနဲ့ဒီဝါကပဲစတယ်လို့ပြောပြောဓမ္မကြီးလေးပါးကစတယ်ပဲပြောပြောကျတော့ထမအမင်းဆိုတဲ့အဲ့ရှိလေပြည့်စုံရင်ပါလာလို့သာကဘာကြီးကအချက်မပြဖဲနဲ့ဒီနေ့အချိန်ကျွန်တော်တို့အချိန်သာစီမြင့်ချက်ကြီးဖြစ်လာတော့မှာမင်းအမင်းမှန်သမျှဘာသာမျိုးချလူမျိုးကြရတယ်ကျွန်တော်စိတ်ထဲမှာမရှိဘူးအမင်းသာတဲ့အမေကြောင့်ဟာအမေပါပဲအမေသူကယုံညာလို့သူကလူမျိုးချမလို့သူကသာမလို့ဘယ်ဘာသာမလို့မဟုတ်ပါဘူးမဟုတ်ပါဘူးကျွန်တော်မြင်လာဖြစ်ကျွန်တော်ပြောအောင်ကျွန်တော်လုံသွားမလားမလုံပါဘူးကျွန်တော်စဉ်းစားထားမှပြောတာပါအမေမှန်ရင်လေအမေငါနဲ့ဘွားခွားနဲ့ငါပြောလိုက်ပြစီတော့အမေဟာကျွန်တော်လက်ထက်ထွန်းမှာကျွန်တော်မျက်စိအောင်မှာပဲမိမိရှင်ကြည့်ပါစေအမေဟာအမေပါဘူး